မင်္ဂလာပါရှင်ဆရာဝန်းကြီးဘာသာပြန်ထားတဲ့မင်းမူတန်စာအုပ်လေးကိုဆက်လက်ဖတ်ပြပေးချင်ပါတယ်သူပြောလိုက်ချိန်မှာကျွန်တော်ကကားရှိရင်မောင်းနှစ်ပေးမှာထိုင်းရင်ကကြားလိုက်တာဖြစ်လို့နောက်ကိုခမန်းကရန်လှည့်ကြည့်လိုက်ပါတယ်အမျိုးသမီးနှစ်ယောက်စလုံးရဲ့မျက်နှာများမှာတွေးမရှိတော့ပါဘူးနောက်မိနစ်30အတွင်းဘယင်မကြီးကုန်းကော့လေရင်ကြီးပေါ်ကိုတတ်တော့မယ်ဆိုတာလဲကျွန်တော်တို့အားလုံးသိထားကြတဲ့အတွက်ကြံရတဲ့ဝတ်စုံနဲ့ပတ်သက်ပြီးဘလို့လုံးရမယ်ဆိုတာမတွေးဝင့်အောင်ဖြစ်သွားကြပါတယ်အဲ့ဒီနေ့ကချမ်းအေးနေစေဖေဗူလာရဲ့နနက်ခင်းဖြစ်တာကြောင့်ဘယင်မကြီးကဘာခင်ရန်နန်းတော်ကအထွက်မှာတားမွေးဝတ်စုံများနဲ့ကုတ်ထူထူကြီးကိုဝတ်ဆင်လာခဲ့ပါတယ်ကြံရတဲ့ဝတ်စုံဆိုတာက Arabian Style အထူးချုပ်ထားတဲ့ဝတ်စုံဖြစ်ပြီးကူဝိတ်နိုင်ငံကိုရောက်ချိန်မှာဝတ်ဆင်ဖို့အတွက်အထူးတလဲဒီဇိုင်းထုတ်ချုပ်လုပ်ထားတာလည်းဖြစ်ပါတယ်ကျွန်တော်တို့၃ယောက်ရဲ့အပူမေးကိုရေမောင်းသမားများကလည်းညဝေခန်းစားပေးပါတယ်။နဗီမှာပါလာတဲ့ဆိုင်ကယ်စီးရဲတအုပ်ကိုသူကဆက်သွယ်လိုက်ပြီးဘာခင်ရန်နန်းတော်ကနောက်ဆုံးထွက်လာမဲ့မော်တော်ယာဉ်နဲ့ကျင်းရခဲ့တဲ့ဝတ်စုံကိုတည်ဆောင်လာပေးဖို့အခုအညီတောင်းခံပေးခဲ့ပါတယ်။အဲဒီကားကလည်းရဲအဆောက်အအုံနဲ့လာရမှာပါ။ဟီဒရိုလေစိတ်ကိုရောက်ချိန်မှာအထူးဧည့်သည်တော်များနားနေဆောင်မှာဘယင်မာကြီးကိုတာမန်အချိန်ထက်ပိုပြီးနားနေအောင်ဖန်တီးချရပါတယ်။ကွန်ကော့လေရင်ကြီးလည်းသူ့မူလထွက်ခွာရမယ့်အချိန်ကိုကြော်လွန်သွားပြီပေါ့။ဒီခီးကကျွန်တော်အတွက်ပထမဆုံးအချိန်ပြီးပါခီးဖြစ်တာကြောင့်အဆအဆအယယာချောမွေ့စေချင်ပါတယ်ဆိုကမှအထစ်အငော့ဖြစ်နေရလို့ကျွန်တော်မှစိတ်ထင်းရပါသေးတယ်။ဝစ်စုံရောက်လာမချင်းဘယင်မာကြီးကိုအဲကန်းဆောင်ပါပဲထွေရလေးပါပြောကြရင်အချိန်ဆွဲချရတာပေါ့။နောက်ဆုံးလေရင်ပေါ်တက်တော့မဲ့အချိန်ထုံနှန်းစင်လာအတိုင်းလော့ချေမာလင်ကလေရင်ပေါ်အထိလိုက်ပို့ချိန်မှာတော့ဘယင်မာကြီးကကျွန်တော်တို့ဘာဖြစ်သွားတယ်ဆိုတာသိသွားပုံနဲ့ပြုံးနေခဲ့ပါတယ်လော့ချေမာလင်ကဘယင်မာကြီးပြပခရီးသွားရင်နောက်ဆုံးပို့ဆောင်နှုတ်ဆက်သူဖြစ်တယ်လို့ပြပခရီးကပြန်လာရင်လည်းအရင်ဆုံးစီးကျူနှုတ်ဆက်ရသူဖြစ်ပါတယ်ဒီတစ်ချိန်ဟာကွန်ကော့လေရင်ကြီးကိုဘယင်မာကြီးပထမဆုံးအချိန်စီးနင်းလိုက်ပါတာဖြစ်တယ်လို့ကျွန်တော်အတွက်လည်းပြပခရီးသွားရတာအပျော်ဆုံးခရီးဖြစ်ခဲ့ပါတယ်။လေရင်ပေါ်မှာကျွန်တော်ကအီဒင်ဘာမြို့သားကြီးရဲ့မင်းမူရန်တအူးဖြစ်တဲ့ Berry Level နဲ့အတူထိုင်ပြီးလိုက်ပါလာခဲ့ပါတယ်။ကျွန်တော်တို့စီးနင်းလိုက်ပါလာတဲ့ကွန်ကော့လေရင်ကြီးဟာဘယင်မလေရင်တစည်းသေးသာပြန်တန်းခွင့်ရှိတဲ့ခဲရောင်လွင်ပြင်လေပိုင်နဲ့မှပြန်တန်းလာခဲ့ပါတယ်။ပုံမှန်အားဖြင့်ဘယင်မကြီးရဲ့ခရီးစဉ်များမှာတုံးတဲ့လေရင်များကဗီဒီရှာလေးချောင်းမှပိုင်ဆိုင်တဲ့ TriStar လေရင်များဖြစ်ပြီးဘယင်မခရီးသွားမယ်ဆိုရင်လေရင်ရဲ့ပထမတန်းနေရာကိုပြန်လည်ပြင်ဆင်မိုးမှန်ကြရပါတယ်။ကော်စော့အသစ်ခင်းခြင်းထမင်းစားစပွဲဆိုဖာကလတ်ထိုင်နဲ့အိယာများထည့်သွင်းပေးခြင်းတို့ကိုလှုပ်ဆောင်ကြရပါတယ်။တာမန်ခရီးသည်များလိုက်ပါလိရှိတဲ့နေရာမှာဝန်ထမ်းများအတွက်ထိုင်ကုန်အချို့ကိုဖြုတ်ပြီးကြဲကြဲလွင့်လွင့်ရှိအောင်ဖန်တီးပေးတတ်ပါတယ်။ကူဝိတ်နိုင်ငံကိုရောက်တဲ့အခါနိုင်ငံအကြီးအကဲများနဲ့တွေ့ဆုံနှုတ်ဆက်ပြီးတဲ့နောက်ဘယင်မာကြီးကအဲ့ဒီနိုင်ငံကမ်းခြေမှာစိုက်ကပ်ထားတဲ့သူ့ပိုင်ဗြိတန်းနီးယားဇင်ခံသင်္ဘောကြီးပေါ်မှာကူဝိတ်အာဏာပိုင်များကိုအိတ်ခံပါတယ်။တယောက်နဲ့တယောက်အပြန်အလှန်လက်ဆောင်ပန်းနာများပေးကြရမှာပါရှန်ကော်စော်တွေနီလာစိန်များနဲ့ပြုလုပ်ထားတဲ့လဝိတ်ယတနာတွေရွှေသားနဲ့ပြုလုပ်ထားတဲ့လင်းယုံငှက်ပုံရေကြရားတွေလည်းပါဝင်ပါတယ်။နောက်ပိုင်းနှစ်တွေမှာတော့ဘယင်မနဲ့အတူပါလာတဲ့ဝန်ထမ်းတွေကိုလည်းနိုင်ငံအကြီးအကဲများကလက်ဆောင်တွေပေးကြပါတယ်။ဂျော်ဒန်နိုင်ငံကိုဘယင်မကြီးနဲ့အတူကျွန်တော်လိုက်သွားရစဉ်ကရွှေသားနဲ့ပြုလုပ်ထားတဲ့အိုမီဂါနာယီကျွန်တော်လက်ဆောင်ရခဲ့ပါတယ်။နာယီရဲ့အဖုံးမှာဘယင်ကိုယ်တိုင်တစိမ့်ခန့်နှိပ်ပေးထားပါတယ်။မာလာဝီနိုင်ငံမှာတော့သူကောင်းပြုတဲ့အနေနဲ့ရှင်သေးတစိမ့်စုချင်းမြင့်ချင်းခံခဲ့ရပြီးဆွီဒင်နိုင်ငံဘယင်မင်းမြတ်ကတော့ငွေတဲ့ပစ္စည်းတစ်ခုစုချခဲ့ပါတယ်။ကူဝိတ်နိုင်ငံရောက်တော့မှပဲကျွန်တော်လဲဂရီတာနီယာတင်းမော့ဘော်ကိုရောက်ခဲ့ဘူးတာပါ။ဒီတင်းမော့ကြီးဟာရေထဲမှာချထားတဲ့ဘယင်မရဲ့နန်းတော်လိုပါပဲ။အဆောင်ဆောင်အခန်းခန်းနဲ့ခန်းနာထဲဝါပါတယ်။တင်းမော့ရဲ့ဥပိုင်းမှာအလံတိုင်း၅ခုစိုက်ထူထားပြီးနိုင်ငံတော်အလံများတလွင်လွင့်ရှိနေပုံမှလည်းဂုံယူဝင်ကြွားစေရပါ။ဒီတင်းမော့ဘော်ကိုဗနက်ကျင်းမဲရောက်ရောက်ကျွန်တော်စိတ်ထဲမှာဘာခရံနန်းတော်လည်းရောက်နေတယ်လို့ထင်မိတဲ့အတွက်တင်းမောပေါ်မှာဖြစ်တယ်ဆိုတာကိုတော်တော်သတိထားရပါတယ်။ဒီတင်းမောနဲ့ဘယင်မာကြီးအပါအဝင်ကျွန်တော်တို့အားလုံးဘာရိန်းနိုင်ငံကိုထွက်ခွာခဲ့ကြတဲ့အတွက်တင်းမောကုန်းဘက်ပေါ်မှာကျွန်တော်တို့တွေနေစာလုံခွင့်ရခဲ့ကြပါတယ်။
လိုင်းလုံးကြီးတွေကိုထိုးဖြက်ခွဲထွက်သွားတဲ့ဗြိတိန်းနီးယားသင်္ဘောကြီးပေါ်မှာရှိစဉ်ကာလအတွင်းဘုရင်မကြီးဟာတော်တော်ကိုစိတ်အေးချမ်းသာရှိပုံရပါတယ်။ဘာရိန်းနိုင်ငံကန်းကိုကတ်ထားပြီးရှိစဉ်တနေ့မှာတော့ကျွန်တော်အတွက်တသက်နဲ့တကူစိတ်လှုပ်ရှားစရာအကောင်းဆုံးဖြစ်ရက်တစ်ခုနဲ့ကြုံတွေ့ခဲ့ရပါတယ်။အဲ့ဒီအဖြစ်ကတော့စိတ်ကမ်းမှာရပ်ထားတဲ့ကားစီကိုဗြိတိန်းနီးယားသင်္ဘောကနေဆင်းလာတဲ့ဘုရင်မကြီးခြေချော်လက်ချော်ဖြစ်သွားခြင်းပါပဲ။စိမ့်ပြာရောင်ညနေခင်းဝစ်ဆောင်ဝစ်ဆင်ပြီးကုန်းဘက်ကနေဘုရင်မကြီးဆင်းလာတော့ကျွန်တော်ကသူ့ကားနားမှာအစင်သင်းရပ်ပြီးစောင့်နေပါတယ်။ကျွန်တော်ကြည့်နေတော့မှပဲသူ့ဖက်နှက်နဲ့ခင်းထားတဲ့ကော်စောနီတို့ညီပြီးဟန်ချက်ပြတ်သွားပါလေရော။ကျွန်တော်စိတ်ထဲမှာတော့ဘုရင်မကြီးဘိုင်းကနေပြစ်လဲတော့မှပဲလို့အောက်မေ့လိုက်မိပါတယ်။ဒါပေမဲ့အချိန်မီပဲသူ့ကိုယ်သူပြန်ထိန်းလိုက်နိုင်ပြီးဘေးမှာရှိတဲ့လက်ရံများကိုဆွဲကင်နိုင်လိုက်ပါတယ်။ဒါကြောင့်လဲကျမသွားခဲ့ပါဘူး။သူ့ပါဇက်ကတော့ကဲကြပါအောင်လို့အတန်တော်တော်ကြဲကြဲထွက်သွားခဲ့ပါတယ်။ဆွတ်ဆွတ်ဖြူတဲ့သူ့လက်အိတ်များတော့ပေးကြံသွားတဲ့အတွက်ကားပေါ်ရောက်ချိန်မှာအစင်သက်ပါလာတဲ့သူ့လက်ဆွဲအိတ်ထဲကလက်အိတ်တစ်စုံကိုထုတ်ပြီးပြန်လဲလိုက်ပါတယ်။ဟန်ချက်ပြတ်သွားချိန်မှာပြန်ထိန်းနိုင်တာကတော့ဘုရင်မကြီးကကျွန်တော်ထက်တာတယ်လို့ပြောရပါလိမ့်မယ်။ကျွန်တော်ပထမဆုံးအချိန်ခွေးကလေးများနဲ့ဘာကင်ဟန်နန်းတော်ရဲ့လေကားတဲ့များကနေဒလိန်ခောက်ခွေကျသွားခဲ့ဘူးတလို့ကန်တာကီမှာလည်းတစ်ချိန်လဲကျခဲ့ဘူးပါတယ်။အဲ့ဒီတစ်ချိန်တုန်းကလည်းဘုရင်မကြီးကပထမအချိန်တုန်းကလိုပဲနေသားရက်လာပေါ်လို့မေးတော်မူခဲ့တာပါပဲ။ဘုရင်မကြီးကမြေးမွေးမြူရတာကိုဝါသနာပါပါတယ်။ဒါကြောင့်သူမြင်းများကိုတာဝန်ယူမွေးမြူပေးထားတဲ့ Will Farish ရဲ့ခြံကိုတကြိမ်မှာကျွန်တော်တို့ရောက်ခဲ့ကြပါတယ်။ Will ကနောက်မှာ American နိုင်ငံမှာတာဝန်ထမ်းဆောင်ရတဲ့အင်္ဂလိပ်တန်အမတ်ကြီးဖြစ်လာခဲ့ပါတယ်။သူခြံက Lexington မြို့ပြင်မှာရှိပါတယ်။ကျွန်တော်အခါက Sandringham မှာလဲကျပြီးကလေးကကောင်းကောင်းမကောင်းတော့ပါဘူး။ကုသမှုအမြဲတမ်းခံယူနေရတာပါ။ကင်တာကီကိုရောက်ပြီးတဲ့နောက်မှာခါးကပြန်လာလာခဲ့ပါတယ်။နောက်6ရက်လုံးလုံးခါးစတိုက်နာလာခဲ့ပါတယ်။ဘုရင်မကြီးရဲ့ဖနက်ချွတ်ပေးဖို့ခါးကုန်းရင်တောင်မခံနိုင်တော့အောင်နာလာတာပါ။ဒါပေမဲ့မကြခင်အိမ်ပြန်ချရတော့မှဖြစ်လို့ကျွန်တော်ကြိတ်မိတ်ခံနေခဲ့ပါသေးတယ်။အဲ့ဒီမှာပြဿနာတက်တော့တာပါပဲ။အဲ့ဒီနေ့ညနေကဘုရင်မကြီးညစာစားတော့မယ့်အချိန်မှာကျွန်တော်ကညစာစားမယ့်အခန်းကိုအပေါ်တဲ့လေကားကနေဆင်းလာခဲ့ပါတယ်။ရုတ်တရက်ကျွန်တော်ဘယ်ဘက်ခြေတော့ကနေထိုးပြီးနာကျင်မှုဝေဒနာခံစားလိုက်ရတာအောက်မှာရှိတဲ့လေကား12ထစ်ကိုမနှင်းနိုင်တော့ပဲတောက်လျှောက်လိမ့်ကျသွားပါလေရော။ငေးတန်ပါအောင်အွန်လိုင်းမိပါတယ်။ဒါပေမဲ့ကျွန်တော်အောက်ပိုင်းတစ်ပိုင်းလုံးလှုပ်လို့မရဘူးဆိုတာသိလိုက်ချိန်မှာတော့ကျွန်တော်အတန်မထွက်နိုင်တော့ပါဘူး။ဘယင်မကြီးနဲ့အတူဧည့်သည်တွေအားလုံးပြေးလာကြပြီးကျွန်တော်ကိုကြည့်ကြပါတယ်။သူတို့အားလုံးလည်းဘာလို့ပေးရမလဲမသိကြပါဘူး။နောက်မှတစုံတယောက်ကတတိယပြီး911ကိုတယ်လီဖုန်းဆက်ကအရေးပေါ်ခေါ်လိုက်ကြပါတယ်။ Will မိသားစုရဲ့ဆရာဝန်လည်းရောက်လာခဲ့ပါတယ်။ဘုရင်မကြီးရဲ့ဝန်လဲတော်တာဝန်ယူရတဲ့ Becky ကကျွန်တော်နဘေးမှာဒူးထောက်ထားလိုက်ပြီးတက်တာရလားလို့မေးလာချိန်မှာကျွန်တော်က Becky ငါအောက်ပိုင်းတစ်ပိုင်းလုံးလှုပ်လို့မရတော့ဘူးလို့ပြောမိပါတယ်။ဘသူမှကျွန်တော်ကိုမရွှေ့ရဲကြပဲလူနာတင်ရင်ရောက်လာတော့မှလှုပ်ဆောင်စရာရှိတာတွေကိုလှုပ်ဆောင်ကြပါတယ်။ကျွန်တော်ကိုလူနာတင်ကပ်ပေါ်တင်ပြီးမလှုပ်နိုင်အောင်ပတ်တီးများနဲ့စီးနှောင်ထားကြပြီးစေးရုံကိုခေါ်သွားခဲ့ပါတယ်။ကျန်တဲ့လူအားလုံးလည်းကျွန်တော်အတွက်စိုးရိမ်ပူပန်စွာနဲ့ပြောဆိုဝေဖန်ပြီးကြံရိပ်ခဲ့ကြပါတော့တယ်။လေစင်တန်ကစေးရုံတစ်ခုကိုကျွန်တော်ရောက်သွားခဲ့ပြီးအရေးပေါ်ခွဲစိတ်ကုသမှုခံရပါတယ်။ဒီစေးရုံကတော်ဝင်မိသားစုများခရီးထွက်ချိန်မှာအရေးပေါ်ကုသဖို့လိုအပ်ရင်ကုသပေးဖို့ဖွင့်ထားတဲ့စေးရုံဖြစ်တဲ့အတွက်ကျွန်တော်ကိုထားတဲ့အခန်းကလည်းတော်ဝင်မိသားစုများအတွက်တီးတန့်ထားတဲ့အခန်းမှာပါခွဲစိတ်ခန်းကထွက်လာပြီးလက်တွန်းလဲပေါ်ကနေမျက်နှာချက်ကမိများကိုကြည့်ရင်ကျွန်တော်လိုက်ပါလားစင်မှာဘယင်မာကြီးရဲ့မြေပွဲမန်နေဂျာလော့ဒ်ပေါ်ချက်စတာကကျွန်တော်ကိုငုံကြည့်ရင်မင်းကန်ကောင်းပါတယ်ဘုရင်မကြီးနဲ့အဖွဲကတော့မင်းမပါပဲမူလာခီးစဉ်အတိုင်းဆက်ပြီးထွက်ခွာသွားကြလိမ့်မယ်။ကုန်းကြစိအားလုံးကိုလည်းဘုရင်မကြီးကပဲကြခံပေးလိမ့်မယ်လို့ဆိုပါတယ်။အဲ့ဒီနေ့ကချက်ချင်းကုသမှုမခံယူရင်ကျွန်တော်ဘယ်တော့မှလမ်းလျှောက်နိုင်မှာမဟုတ်တော့ဘူးလို့လည်းနောက်မှတီးခွင့်ရခဲ့ပါတယ်။သူနာပြုဆရာမကြီးကတဆင့်ကျွန်တော်ခွဲစိတ်ကုသမှုအောင်မြင်တဲ့အတွက်လမ်းပြန်လျှောက်နိုင်လိမ့်မယ်လို့လည်းတီးခွင့်ရခဲ့ပါတယ်။ကျွန်တော်ကိုထားတဲ့အခန်းထဲမှာတော့ပန်းစည်းတွေ
ဒီတော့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 
ောင်းနေရတာပြင်းတာကြောင့်ဗီဂန်ကိုကူပြီးမိတ်ဆက်ကြည့်ပါတယ်ဗီဂန်ကလူကရွန်ရိုင်းနဲ့သူစနီဂျူလီတို့ဖြစ်ပြီးအသက်18နှစ်အရွယ်သူတို့တမိကလေးဘတ်ကိုပြုစုဆောင်ရှောက်နေကြတာလို့သိရပါတယ်ဘတ်ကလေးကမကြသေးခင်ကမှအုံနောက်ထဲကအကျိတ်ခွဲထုတ်ခံထားရတာဖြစ်ပြီးလှုပ်ရှားမှုမပြုနိုင်သေးပါဘူးသူဝေဒနာနဲ့ရှင်လိုက်ရင်ကျွန်တော်ဝေဒနာကမပြောပါတော့တော့ပါဘူးသူကလေးကအသက်၈နှစ်အရွယ်ကလေးကဒီဝေဒနာကိုစတင်ခံစားနေရတာဖြစ်ပြီးအခုမှကုသခွင့်ရခဲ့ခြင်းမှာမိခင်ဖြစ်တဲ့ဂျူလီကဘတ်ကိုအာလူးပြုတ်ကျွေးတာပြီးသွားပြီးတဲ့နောက်ကျွန်တော်ဘက်လှည့်ပြီးဘတ်ကအင်္ဂလိပ်စစ်စစ်တယောက်ရဲ့စကားသံကိုတခါမှမကြားဘူးဖြစ်နိုင်မယ်ဆိုရင်တမီးနဲ့ခဏလောက်စကားပြောပေးပါလားလို့ဆိုလာပါတယ်နောက်ထပ်17ရက်လုံးလုံးကျွန်တော်ဘတ်အနားမှာထိုင်ပြီးစကားတွေပြောဖြစ်ခဲ့ပါတယ်။သူဘာမှပြန်မပြောနိုင်ပေမဲ့ကျွန်တော်ပြောသမျှကိုနားထောင်နေတယ်ဆိုတာကိုတော့သူ့မျက်ဝန်းများကိုကြည်ရင်းအဖြစ်သိနိုင်တယ်လို့သူ့မိခင်ကဆိုပါတယ်။ကျွန်တော်အိမ်ပြန်ရမယ့်အချိန်ရောက်တော့ဘတ်ကိုနှုတ်ဆက်ခဲ့ပါတယ်။အဲဒီကစပြီးရွန်တို့လင်မယားနဲ့ကျွန်တော်အဆက်အသွယ်မပြတ်ခဲ့တော့ပါဘူး။ကျွန်တော်တို့လမ်းခွဲခဲ့ကြပြီး3နှစ်ခွဲအကြာမှာတော့ဘတ်ကလေးလူလောကကနေထွက်ခွာသွားရရှာတယ်လို့စိတ်မကောင်းစွာပဲသိခဲ့ရပါတယ်။ဘယင်မကြီးကကျွန်တော်ဈေးကူတာမှုနဲ့ပတ်သက်ပြီးဇယိတ်အားလုံးတူတာဝင်ယူတယ်လို့ကတိပေးထားတဲ့အတိုင်းကျွန်တော်တပြားတစ်ချက်မှမကုန်ခဲ့ပါဘူး။လေစင်တန်ကနေအိမ်ပြန်တဲ့ခီးမှလည်းချက်လီရင်အစ်တကြီးစီးပြီးပြန်ခဲ့ရတာပါ။အဲ့ဒီတော့ကဒီချက်လီရင်ကြီးကဘယင်မအမှုတော်မထမ်းရသေးတဲ့အတွက်ဘယင်မကြီးပင်လည်းမစီးဘူးသေးတဲ့လေရင်ကြီးပါ။ကံကောင်းထောက်မှစွာကျွန်တော်ကသူ့ထက်အရင်စီးကွင့်ရခဲ့ပါတယ်။ဘီယမာကြီးနဲ့အတူပြည်ပနိုင်ငံများကိုကျွန်တော်ရောက်ဖူးခဲ့ရမှာတရုတ်ပြည်ဩစတြေးလျနိုင်ငံနယူးဇီလန်နိုင်ငံကာရေဘီယံဥရောပအယ်ဂျီးရီးယားမော်ရိုကိုစတဲ့နိုင်ငံများပါဝင်ပါတယ်။ဒါပေမဲ့အဲ့ဒီနိုင်ငံများကိုသွားတာထက်အထူးခရီးစဉ်အဖြစ်သွားရတဲ့နေရာကတော့ဝင်းစာရဲတိုက်မှမိုင်အနည်းငယ်သာကွာဝေးတဲ့Ryan Escort ပဲဖြစ်ပါတယ်။အဲ့ဒီနေရာများဟာနှစ်စဉ်ပြက်ကြတဲ့ရံများထဲမှာဘယင်မာကြီးရဲ့အနှစ်သက်ဆုံးကာလများလို့ဆိုနိုင်ပါတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီနေရာကိုရောက်ပြီးဆိုရင်ဘယင်မာကြီးကအားကစားလုပ်ငန်းများထဲမှာပျော်မွေ့နေလို့ပါပဲ။1982ခုနှစ်ဇွန်လကအိမ်တော်ဝင်တန်းများအတွက်စိတ်ဝင်စားစရာအကောင်းဆုံးကာလများဖြစ်ခဲ့ပါတယ်။ဘာကြောင့်လဲဆိုတော့ဝီလာမင်းသားချားစ်နဲ့မင်းသမီးဒိုင်ယာနာတို့ကမွေးဖွားလာမဲ့ပထမဦးဆုံးကလေးဟာအဲ့ဒီ၄ရက်နဲ့တိုက်ဆိုင်မှုရှိနိုင်မရှိနိုင်ဆိုတာကိုကျွန်တော်တို့အိမ်တော်ဝန်ထမ်းအချင်းချင်းအလောင်းအစားပြုခဲ့ကြပါတယ်။အဲ့ဒါတွေမကသေးပါဘူး။မင်းသမီးကမွေးဖွားလာမဲ့ကလေးဟာယောက်ျားကလေးဖြစ်မလား၊မိန်းကလေးဖြစ်မလားဆိုတာကိုလည်းလောင်းကြပါသေးတယ်။ကံကောင်းထောက်မစွာအဲ့ဒီရက်အတွင်းမှာမင်းသမီးဒိုင်ယာနာကတာဦးယန္တနာဖွားမြင်ဖို့အရေးလက္ခဏာမပြသလာတဲ့အတွက်ဘယင်မာကြီးလဲစိတ်အေးလက်အေးနဲ့နေခွင့်ရခဲ့ပါတယ်။ဘယင်မာကြီးကအဲ့ဒီပျော်ပွဲရွှင်ပွဲဖြစ်တဲ့မြင်းပွဲကိုသွားပြီးဆိုရင်ဘယ်တော့မှလက်ထဲမှာပတ်စံယူသွားလိမ့်မရှိပါဘူး။ဖျားရှင်ကိုကြောင့်သွားတဲ့အခါမှသာအလူငွေထည့်ဖို့အတွက်ပတ်စံယူလိမ့်ရှိပါတယ်။ဘယင်မာကြီးကမြင်းပွဲမှာလောင်းကစားလုပ်တာထက်နိုင်တဲ့လူကိုစုဖလားချီးမြှင့်ရတာပိုပြီးရင်ခုန်စိတ်လှုပ်ရှားပါတယ်။အကောင်းဆုံးမြင်းတွေပြိုင်ကြတာကိုလည်းစိတ်ဝင်စားပါတယ်။ကျွန်တော်အတွက်ကတော့ရင်ခုန်စိတ်လှုပ်ရှားစရာအကောင်းဆုံးကအမိုးဖွင့်မြင်းရထားကိုစီးပြီးဟုံးဖက်ကနေတော်လန်ကလေးအတိုင်း Golden Gate ကိုဖြတ်ပြီးနာမည်ကျော် Straight Mile တစ်လျှောက်မင်းခမ်းမင်းနားနဲ့ကြွချီခြင်းပါပဲ။ဒီအစဉ်အလာက1825ခုနှစ်ခရဲကကျင်းသုံးခဲ့ကြတဲ့အင်္ဂလန်နိုင်ငံမင်းအီဂရစ်တို့ရဲ့အစဉ်အလာတစ်ခုလည်းဖြစ်ပါတယ်။ဘယင်မာကြီးရဲ့လဲနောက်မိမှာကျက်သွေးအောင်ဂဒီပါဝစ်ဆောင်ဝစ်ပြီးတတိအနေအထားနဲ့လိုက်ပါရပါတယ်။ကျွန်တော်တို့ရဲ့မျက်လုံးအစုံကဘေးဘီမကြည့်ရသလိုရှေ့တက်တက်ကလွဲလို့ဘာမှစိတ်မဝင်စားရပါဘူး။ဒါပေမဲ့ကျွန်တော်တို့နားထဲမှာတော့ခလန်းလန်းကလေးကလက်ခုပ်ဩဘာပေးပြီးကြိုဆိုနေကြတဲ့လူသူပိရိသက်များရဲ့အတန်တွေကို
ကြားနေရတဲ့အပြင်မြင်ကွင်းအတွင်းကဘင်းခရဝိုင်းအဖွဲကလည်းဘီရင်မာကြီးရဲ့စီးတော်ရထားကိုတီးမုတ်ကြိုဆိုနေတဲ့အတိုင်းသားကြားနေရပါတယ်။စီးတော်ရထားကမြင်ကွင်းထဲကိုစဝင်ပြီးဆိုရတဲ့တပြိုင်နက်မြေအနေထားကပြောင်းလဲလာပါပြီ။မြင်ကွင်းမြေအနေထားကနူးညံ့ပျော်ပြောင်းပါတယ်။မြင်ကွင်းထဲကိုစဝင်ပြီးဆိုရတဲ့တပြိုင်နက်ဘီရင်မာကြီးကလည်းစီးတော်ရင်ရဲ့ပြရေပေါက်များကနေသူ့ကိုစီးကြိုနှုတ်ဆက်နေကြတဲ့လမ်းဘေးဝဲရာကပြိဋ္ဌတ်များကိုလက်ပြနှုတ်ဆက်တော်တာပါပဲ။စီတော်ရင်မြင်းခွင်းထဲကိုဝင်လာပြီးဆိုတာနဲ့တပြိုင်နက်ဘင်းခရအဖွဲကဘုရင်မကြီးကိုဖျားသခင်ဆောက်ရှောက်ပါစေဆိုတဲ့ဘုန်းတော်ဘွဲကိုစတင်ဒီခတ်ပါတယ်။အဲဒီအခါမှာကျွန်တော်နဲ့ကျွန်တော်ဘေးမှာလိုက်ပါလာတဲ့မင်းမူရန်တဦးတို့ကခေါင်းမှာစောင်းထားတဲ့အုတ်ထုပ်ကိုညာလက်နဲ့ချွတ်လိုက်ပြီးဘယ်ဘက်ရင်အုံပေါ်မှာတင်ထားရပါတယ်။အဲဒီအချိန်မှာကွင်းထဲမှာရှိနေတဲ့အမျိုးသမီးများကအော်ဟစ်နှုတ်ဆက်ကြသလိုအမျိုးသားများကလည်းသူတို့စောင်းထားတဲ့အုတ်ထုပ်များကိုချွတ်ပြီးလေထဲမှာပြင်းမြောက်နှုတ်ဆက်မှုပြုကြပါတယ်။တချင်းဆုံးချိန်နဲ့စီးတော်ရင်ကဘယင်မာကြီးမြင်းပွဲကြီးဖို့တတ်မှတ်ထားတဲ့နေရာရှိကိုအရောက်အန်ကိုက်ဖြည့်ရပါတယ်။လဲရလိုက်ပြီးဆိုရတဲ့တပြိုင်နက်ကျွန်တော်ကအပြေးအလွာဆင်းပြီးတကားဖွင့်ကလဲဘော်ကဆင်းတက်လာမဲ့ဘယင်မာကြီးကိုကြိုဆိုရပါတယ်။ဘယင်မာကြီးမြင်းပွဲကြီးမဲ့နေရာကိုရောက်တာနဲ့တပြိုင်နက်သူ့လက်ထဲမှာမြင်းပွဲကိုကြည့်ဖို့မှန်ပြောင်းကအစင်သင့်ရောက်နေပါပြီ။မြင်းပွဲကြည့်တဲ့နေရာမှာတော့ဘယင်မာကြီးကယာစအိန္ဒြေစောင့်ထိန်မနေတော့ပါဘူး။သူနှစ်သက်တဲ့မြင်းကိုလက်ခုပ်လဝါတီးပြီးအားပေးတဲ့အပြင်အားရပါရရေမောတဲ့အခါတွေလည်းရှိပါသေးတယ်။အဲ့ဒီလိုပျော်ပျော်ပါပါအားပေးနေတာကိုရုံမြင့်တန်ကြားအစီအစဉ်ကရိုက်ပြတာကိုမြင်ကြရတဲ့တိုင်းသူပြည်သားတွေမှလည်းဘယင်မာကြီးနီးတူပျော်ရွှင်ကြည်နူးရပါတယ်။တခါတလေမှာမြင်းကောင်းခွာလေးဆိုရလို့တချို့နာမည်ကြီးမြင်းများပန်းနိုင်ဝင်ခါနီးမှတစုံတစ်ခုဖြစ်သွားခဲ့ရင်ဘယင်မာကြီးကသူကိုယ်တိုင်ထိုင်ရာကနေထသွားပြီးမြင်းများစုဝေးတဲ့နေရာကိုကိုယ်တိုင်ကိုကျသွားကရှုံးသွားတဲ့မြင်းများကိုအားပေးနှစ်သိမ့်တတ်ပါသေးတယ်။ဘယင်မာကြီးပွဲကြည့်ပြီးဆိုရင်လော့ဒ်ပေါ်ချက်စတာကအပားမှာအငဲတဲ့ခါစားပြီးလိုအပ်တာတွေကိုဒွတ်ဒွတ်ပြောကြရင်ယာစအိမ်တွေကိုထိန်းပေးလို့ရှိပါတယ်။အဲ့ဒီအနာမှာကျွန်တော်ကလည်းအမြဲရှိရပါတယ်။တတိယမြောက်ပြိုင်ပွဲနဲ့စတုထမြောက်ပြိုင်ပွဲကြားမှာဘယင်မာကြီးကိုလက်ဖက်ရည်တော်ဆက်သားဖို့ပါပဲ။ဘယင်မာကြီးရဲ့ညီမတော်ဖြစ်တဲ့မာဂရက်မင်းသမီးကတော့လက်ဖက်ရည်မတော့ပါဘူး။သူကဖင်းကိုပို့သဘောကျပါတယ်။တနေ့လုံးအတွက်တစ်ကြိမ်သာကျင်းပတဲ့ Royal Ascot မြင်းပြိုင်ပွဲကြီးဟာအနောက်အရှက်မရှိကျင်းပပြီးစီးသွားခဲ့ပြီးတဲ့နောက်1982ခုနှစ်ဇွန်လ21ရက်နေ့ည6နာရီကြာမှဒိုင်ယာနာမင်းသမီးကပထမဦးဆုံးသားရတနာဝီလျံမင်းသားကိုစိတ်မေရီဆေးရုံမှာဖွားမြင်ခဲ့ပါတယ်။မြေတော်သားရတနာလေးဖွားမြင်လာကြောင်းကိုဘာကင်ဟမ်နန်းတော်ဘယင်မာကြီးအဆောင်ကိုမင်းမူရန်တဦးကရှောက်ထားလာတဲ့အတွက်ကျွန်တော်တို့အားလုံးဘယင်မာကြီးနဲ့ထက်တူထက်မြဝမ်းသာခွင့်ရလိုက်ကြတဲ့အတွက်ရှမ်ပိန်ဒဗလင်းဖွင့်ပြီးပျော်ပွဲဆင်နွှဲခဲ့ကြပါသေးတယ်။နန်းရွှေမှာရှိကြတဲ့မင်းမူရန်အားလုံးကြီးတော်ကလေးကိုတွေ့ကျင်မြင်ကျင်နေကြတဲ့အတွက်အဲ့ဒီရက်ပိုင်းမှာရွှေနှန်းတော်တစ်ခုလုံးဝန်ထမ်းတွေစုမိတိုင်းကြီးတော်ကလေးအကြောင်းကိုပဲပြောပြနေခဲ့ကြပါဗျ။ကြီးတော်ကလေးကိုကင်စတန်နန်းတော်ရဲ့ငွေကစားအဆောင်မှာကလေးထင်းဘာဘရာဘန်းစ်ရဲ့ပြုစုစောင့်ရှောက်မှုနဲ့ထားရှိတယ်လို့လည်းကျွန်တော်တို့သိခဲ့ရပါဗျ။ကျွန်တော်ဝီလျံမင်းသားကလေးကိုပထမဆုံးအချိန်မြင်တွေ့ခွင့်ရလိုက်တာကတော့နှစ်လသားအရွယ်မှာပါပဲ။အဲ့ဒီနေ့ဩဂုတ်လမှာဘောင်မရယ်ဆန်အိမ်မှာတွေးခွင့်ရလိုက်ခြင်းမှာကျွန်တော်တွေးလိုက်ရတဲ့အချိန်ကမင်းသားကလေးတပါးတည်းပါကြီးမားလာတဲ့အပြာရောင်တွန်းလဲကလေးထဲမှာထည့်ထားပြီးမှတ်ချင်းယင်မတန်းရလေအောင်ဇာဘဝတစ်ခုနဲ့အုပ်ထားပြီးမျက်ခင်းပြင်ပေါ်မှာခြာထားတာပါသူ့ကိုထိန်းတဲ့အမျိုးသမီးကနန်းဆောင်ရဲ့ပြတင်းပေါက်ကနေသာစောင့်ကြည့်နေတာပါ Royal Ascot မြင်းဘွဲမှာဘယင်မာကြီးကိုဘဂရီတာမန်အရက်သားတယောက်လိုပျော်ပျော်ပါပါမြင်တွေ့ခဲ့ရဘူးတလို့နောက်တစ်ကြိမ်ကျွန်တော်ကြုံခဲ့ရပါသေးတယ်။အဲ့ဒါကတော့တညနေမှာမာဒန်ထက်ဆော့ဖျောင်းယုတ်ပြလိုက်ကနောက်ဆုံးထုလုပ်ထားတဲ့ဘယင်မာကြီးရဲ့ပုံသူဖျောင်းယုတ်လာပြတဲ့အချိန်ပါပဲ။အဲ့ဒီယုတ်ထုကနန်းတော်မှာရှိတဲ့တရုတ်ထမင်းစားဆောင်ထဲမှာဘယင်မာကြီးရှူစားဖို့ထားရှိပါတယ်။ဘယင်မာကြီးကကျွန်တော်ကိုလိုက်ကြည့်ကြလားပေါ်လို့ခေါ်တဲ့အတွက်ကျွန်တော်လိုက်ခွင့်ရခဲ့ပါတယ်။ဘယင်မာကြီးရဲ့နောက်တော်ဘာမှာထုံးစံအတိုင်းသူ့အချစ်တော်ခွေးကလေးများကတကောက်ကောက်ပါသလိုအဲ့ဒီခွေးတွေထိမ့်ဖို့အတွက်ကျွန်တော်ကလည်းနောက်တော်ဘာကနေလိုက်ခဲ့ရပါတယ်အဲ့ဒီနေ့က
ကျွန်တော်ရင်ခုန်စိတ်လှုပ်ရှားမှုကိုခံစားခဲ့ရပါတယ်။ဘာကြောင့်လဲဆိုတော့ဘယင်မာကြီးကိုယ်တိုင်သူ့ရုပ်ထုကိုဘယ်သူမှမကြည့်ခင်ပထမဆုံးအချိန်ကြည့်မဲ့အချိန်မှာကျွန်တော်ကလည်းသူနဲ့အတူကြည့်ခွင့်ရခြင်းခဲ့ကြောင်းပါပဲ။တရုတ်ထမင်းစားဆောင်ခန်းမကဝင်လိုက်တယ်ဆိုရင်ပဲအရှိတိုင်းပုံစံခင်းကျင်းထားတာကိုတွေ့ရပါတယ်။ခန်းမကိုပြင်ဆင်ထားတဲ့အရောင်များကအနီးရွှေရောင်နဲ့အစိမ်းအောင်လို့လွှမ်းခြုံထားပါတယ်။မီးလေးပေါ်ရဲ့အပေါက်ကိုနဂါးနှစ်ကောင်ကခြံရံထားပြီးနေရံမှာချိတ်ဆွဲထားတဲ့တရုတ်မီးအိမ်များကိုလည်းတွေ့ရပါတယ်။ဒီအခန်းကိုရောက်သွားတဲ့အချိန်မှာရီချစ်မင်းသားရဲ့ခေတ်ကာလကိုပြန်ရောက်ရှိသွားတယ်လို့ခံစားရပါတယ်။ခန်းမတဲ့ကိုဝင်လိုက်တယ်ဆိုရင်ပဲဘယင်မာကြီးနဲ့ချွတ်ဆွတ်တူတဲ့ဘယင်မာကြီးရဲ့ပုံတူဖျောင်းရုပ်ကထီထီကြီးရက်တည်နေပါတယ်။ခန်းမရဲ့မီးလုံးများကိုမဖွင့်သေးခင်မှာဘယင်မာကြီးကနောက်တော့ခြေတလန်းဆုပ်လိုက်ပြီးသူ့ရုပ်ထုကိုတေတေချာချာကြည့်ပါတယ်။ရုပ်ထုကညနေခင်းဝစ်စုံဝစ်စင်ထားတဲ့ပုံမှာခမ်းမရဲ့မိများကိုဖွင့်လိုက်တဲ့အချိန်မှာတော့ဘယင်မာကြီးနဲ့အမွာညီအမတို့အတူတူရက်နေကြသလိုခံစားလိုက်ရပါတယ်။ဘဘူးဆရာကဘယင်မာကြီးနဲ့အသေးစိတ်ဒူအောင်ထုလုပ်ထားပါတယ်။နားနှစ်ဖက်ရဲ့အပေါ်နားစီကငွေရောင်တန်းနေတဲ့စံစားကအစတူလှပါတယ်။ဘယင်မာကြီးကိုယ်တိုင်နှစ်သက်မှုကိုအတိုင်းသားမြင်တွေ့နေရပြီးကျွန်တော်မျက်လုံးထဲမှာတော့အမွာညီအမနှစ်ယောက်ကိုမြင်ရတယ်လို့ပါပဲ။ရုပ်ထုရှိမှဘယင်မာကြီးက10မိနစ်လောက်ကိုရက်နေတာပါ။ပြီးတော့မှခေါင်းညင်ပြီးသဘောတူကြောင်းအရေးလက္ခဏာပြသပါရယ်။ခန်းမထဲမှာမိများကိုသူကိုယ်တိုင်ပိတ်လိုက်ပြီးနောက်ကျွန်တော်တို့ထွက်ခဲ့ကြပါရယ်။ထွက်ခဲ့ကြတယ်ဆိုပေမဲ့ဒီတစ်ချိန်မှာကျွန်တော်ကရှေ့ကထွက်ခဲ့တာဖြစ်ပြီးဘယင်မာကြီးကအမောင်ထဲမှာကြံရိပ်ခဲ့သေးတာပါသူ့အပမှာခါစားခဲ့သမျှကာလအတွင်းဒီတစ်ချိန်သာလျှင်သူ့ရှိကကျွန်တော်ထွက်ပြစ်ခဲ့ခြင်းပါကျွန်တော်တို့ကြီးကြပြီးတဲ့နောက်နောက်တနေ့မှာပဲပြရိုက်တို့အဲ့ဒီရုပ်ထုပို့ဆောင်ခွင့်ပြုလိုက်ပြီးအများပြည်သူကြည့်ရှုနိုင်ဖို့ခွင့်ပြုလိုက်တယ်လို့သိရပါတယ်ကျွန်တော်ဘဝမှာဘယင်မာကြီးရဲ့ဓာတ်ရိုက်ခွင့်ပြုမိတ်တစ်ခုကအရေးပါအရာရောက်ခဲ့ပါတယ်အဲ့ဒီအမင်းကတော့ကျွန်တော်နဲ့သူအပမှာခါစားနေတဲ့အပြူတော်တဦးဖြစ်တဲ့မာရီယာတို့ကို1984ခုနှစ်မှာလက်ထပ်ခွင့်ပြုခဲ့ပြီးခါစားမြဲနေရာမှာပဲခါစားခွင့်ပြုခဲ့ခြင်းဖြစ်ပါတယ်။တော်ဝင်မိသားစုများအတွင်မှာကျွန်တော်တို့ဇနီးမောင်နဲ့ဟာလက်ထပ်ခွင့်ရခဲ့တဲ့အပြင်နေရာမှာပဲအတူတကွခါစားခွင့်ရတဲ့ပထမဆုံးသောအတွေ့ဖြစ်ခဲ့ပါတယ်။လွန်ခဲ့တဲ့နှစ်ပေါင်းများစွာကတည်းကမင်းမူရမ်းများဟာအချင်းချင်းအိမ်အောင်ဖတ်ပြီးလျှင်အတူတကွအမှုထမ်းခွင့်မပြုခဲ့ပါဘူး။ဒါဟာတော်ဝင်မိသားစုများရဲ့အိမ်တော်များမှာကျင့်သုံးရတဲ့အစဉ်အလာတစ်ခုလည်းဖြစ်ပါတယ်။အဲ့ဒီနန်းတွင်တလေထုံတန်းအစဉ်လာကိုကျွန်တော်တို့လက်ထက်ကြမှပထမဆုံးအကြိမ်ချိုးဖောက်ခွင့်ရခဲ့ခြင်းလို့ဆိုနိုင်ပါတယ်။ဒါကြောင့်လဲအင်္ဂလန်နိုင်ငံထုတ်သတင်းစာများရဲ့စာမျက်နှာများပေါ်မှာဖော်ပြခံရတဲ့အထိကျွန်တော်တို့မင်္ဂလာပွဲကသတင်းကြီးခဲ့လာပါတယ်။